ပါမယ်ငံပြရေးပါမယ်စားပါမယ်ညုံတရမုံနည်းနည်းထဲမယ်ညုံကောင်းပါမယ်အချုံမုံနည်းနည်းပါမယ်ပြီးတော့ငပြောဖက်နဲ့ထုတ်မယ်နော်လဲပြီးမှဒါတွေအရင်ထောင်းလိုက်အောင် Sẽ lót thể thao lên mà cái kia không?